Brahmish Audio Bookstar. The same year, Piazza, Puni Pipiti, Cremorin, Apo Odea. Pope Punido, Shizu Mezu, Sanzu Lego, Yang Nom Piang Tongtai. Handaurima, Ashenaba, Nelu Tailuma, Gangjare Mahola. Apo ye danga, Dongdong ye. Gamma, Popo. Popo yo, Niatanya, Simbiella. Apo ye, Miawemia, Rimye, Mia, Witty Daddy. A good Nini Yara Guda, Gibido, Minami. Tokama, Nanduega, A. Chinigo, Giladi. Malong Dalong Gatadi, A. Nayama, Jomyaga, Udaho, Wentra, Biloani Jadi. Mo Ayan de Nyarisu, Yiga, Yulu. Jai Kauboga, the Zaunima, Tatua, A. Niara, Le Shiva. Another in Tanya, the Nine Tatego, Chokdinidi, Wingaro, Apauga, Wimbiodi. Inwa Pinya, Giro, Pinya, Shi Sazuro, Nanu in Tadoshi, Popodiago, Dilu Tata Jara, Tenu Ye, Mati Menye Mube. Tigisa Piangane, Amaro Gani to say, Paye Mimesi, Shoutiame. Nandui Adanga, Madwadi. Jo Donne, Mediajima, City Kaini Yabaume. Biro, Jule, Nidani Babi. Jojo, Mediajiga, Handaudi Bayingu, Auja Kania Male, Jumulula Babu. Nebazi Minami. Sagago, Ajaji Piovina, Wenjibrida Yazaga, Mohai Nidi. Pupu Nanduiga, Brida Yaza, I, Chienado, Dukadwai. Tamima, Chansi Shire, Pupu. Nando ye danga, Kadudu. Inwa Tinango, Inwa Pinsi, Pian Apu, Tami Chansi me. Badeda Yazaga, Kongo, Pinyinwa Kaladi. Nauja nevi minami. Jodu alo, Nauja gevi. Namajau, Pupu. Pupu handauri nanwinga, a dwinwin jotinayatago tila. Badule. Tuga a naupalumin letter, Banyadala and Majiga, Sintala lube. Tuga handaurigo. Momahote, Zeme Dari, Gisutarago, Malulau, the Gelu Pinay, Naonaru Nigurigo, Lokjambi, Inwa Pingo, Nampian Dime, Dugo Handaurima, Mimpia, Piantin Bia Mesobi, the Minet Diamond Taja Bibi. Breda Yazaga, Nanduigo, Alanda Japin Chiladi. Da, da, pay Mimia, your Tibi Villa. Pay Mimiago, a Timabia de Babu. Tigesa, Ninu Jazzi Buga, Lashi, Uon La Lama, a Mu Win Tani Yare, Inwa a Muda Honi, Ea Luare. Inwa Amuda Honine, a dwelling jotin noya tire, more Amudan when Yireka. Deno Zeme than ye go to Daigo, Hori Migani, a bean in Tojamaba. Handaudi Nanrima, a mutani jar, Inwa Dariga. That she jotin a mago, the meat twist on Bibabi. To the Bogaro, Mendia Gio, a dima bede yena, when Gibri Diazago, a di baby mat, the bodu nimu yayubu, piovare. Popo the bodu nimu yabiso, Mendia Gigale, Nimemetimabu. Tajan the me. A gulu tani indi jampambi lagera ba popo. Joga at the jiba be. Josana yaro. Inwa shina ye mabe conchajana. Madigin le joye a shinche yema colonguin yajema de. Tabime, men the meat echa senzaba. Dikisa muga ma almineka. Jodu alonimaka. Thru latema shide. Inwa mesui memu alo odwa. At the shimbosura maluevu. The meeting, a good agency go popo the bodurala, madurala pair. Joke be man lavi minimi. Jogo nagun beba. Nanduiga, breda yaza ilago soga in Hayama, lochaladi. Tona, matayaga, chagane, little doi. Minimi. Breda yaza I cotan yak, Nanduiga, the main labian lechilae. Gordi maho. The badu adadu emyajine, yeniare alodigo, lodomeka. Badugo ma zagago, mapiomi vazine. Ayomalue mi vazine, shomato mi vazine. Jule, madigi no, jo dime, jo shin the king of Pianlujina babe. Nanduega, when you breathe yazago, Tashia, a ulide mat toladi. Kalananchi, Jacob, we are gone over mat, sele the miago jaya e. Nanduedi, Luisa Rone ado, Daniendo, like balajin pity. Majama mapinido, when you breathe yazanet, twist on wingo, Mimumina on Satama, a two queen ye pit yashi lagedi. Jacob Pia Yimin Tadwin, Dagodi Tiny Dog Luisa Shiadu, Nandue Shaladi. When Gina Dugela Minami. Eh, Dugabadi. Nandue got Luisa E. Pedium with Haladi. Mena le Macona Bala. Bene, when ye near Tayara, Simbi Pishiela. Nandue got Gong Haladi. Jama Sim Gong, Mamma Luisa. Ewa Nano ye a Gijazon Sasuro Pina Shiha. Lay Malone, Momalone, dare so Gilema, Duboa, now so ching with your pianiare. Inly, Pinari, below decade decade, Oza Anari, below where she gets she get, Don Banha, Don Ban Mave, Don Ban the Outwork,
ကုန်းတိတ်ခါတွေကိုကျင်းစာတရားတွေဆိုတာဘာမှမဟုတ်ပါဘူးလေ။နန်းသွယ်ဤစကားအဆုံးတွင်လူစားကပြောလိုက်သည်။မင်းသမီးတို့ကအခုမှဒီခံစားမှုကိုရတာပါ။ကျွန်တော်မျိုးမတို့ကမျိုးဆက်ပေါင်းများစွာချီပြီးစစ်တုံးမန်းအဖြစ်တပားသူမျိုးပေါ်မှာနေခဲ့ကြရတာ။ဟိုးလွန်ငယ်တဲ့ရာစုနှစ်တွေကဟောဒီကြိုက်ခောက်ဖျားကုန်းတော်ပေါ်မှာအနောက်ဖက်လွန်မင်းဟာတန်လျင်ကိုပေါ်တူဂီတွေလက်ထဲကနေပြန်သိမ်းယူနိုင်ဖို့ထိုးစစ်ဆင်ခဲ့တယ်။အဲ့ဒီနောက်မှာတော့တစိမ့်တရံမျိုးပေါ်မှာဘရင်ဖြစ်ခြင်းနဲ့ကျမတို့ရဲ့ဘိုးဘွားတွေဟာစစ်တုံးမန်းအဖြစ်နဲ့မျိုးဆက်နဲ့ချီပိဆက်ကြရတော့တာပဲ။မမလူစားရှင်အကြောင်းကိုမြင်းမူမင်းသားအောင်ဆစီကကျမတီထားရတာတည်းရှိတယ်။ရှင်ကရှင်တို့လူမျိုးတွေကိုပေါ်တူဂီပြည်ကိုပြန်ခေါ်သွားဖို့အတွက်ဟိုးအင်းဝမှာရှိစဉ်ကတည်းကအခုဟန်တာဝတီဘရင်ဦးအောင်လှနဲ့ဂရီကဝတ်တွေပေးပြီးစူးစမ်းခဲ့တယ်ဆို။အင်းစူးစမ်းဘူးခဲ့တာပါပဲ။အခုချိန်မှာဟန်တာဝတီကအင်းဝကိုတင်ထားနိုင်ပြီလေ။ပါလေဟန်တာဝတီဘရင်ကဂရိမတီလို့လားလူစားကလေတွင်တလူလူလွင့်နေသည့်သူမ၏နှသည်စာများကိုတတ်တင်လိုက်သည်ဟန်တာဝတီဘရင်ကဂရိတီခဲ့ပါတယ်ပြင်သစ်တွေကလည်းတင်မောအလွတ်နှစ်စီးအစင်သင်လှုပ်ပေးဖို့သဘောတူပြီးသားပါဒါပေမဲ့ကျမတွက်ကင်းမှားသွားခဲ့တယ်မင်းသမီးကျမရဲ့လူမျိုးတွေဟာကျမကိုမယုံကြည်ခဲ့ကြဘူးသူတို့ဟာပေါ်တူဂီကိုပြန်မလိုက်နိုင်ဘူးလို့ညင်းခဲ့ကြတယ်ဟင်းဘလို့ဖြစ်လို့လဲဟုတ်တယ်ကျွန်တော်မျိုးမငငယ်လေးကလေးကအဖွားပြောပြနေကြဇလန်းနေတဲ့ကတန်လင်းမျိုးသားဖီလစ်ဒီဘရီတိုနဲ့ဇနီးဒေါ်နာလူဇာတို့ရဲ့ဝိညာဉ်ပူကပ်နေတယ်လို့ခံစားခဲ့ရတယ်။ဒေါ်နာလူဇာဟာသူ့ခင်မွန်းကြောင့်စစ်တုံးမှန်ဖြစ်ခဲ့ရတဲ့ပေါ်တူဂီတွေကိုတစ်ချိန်မှာပေါ်တူဂီမျိုးကိုပြန်ခေါ်သွားမယ်လို့ပြီးခဲ့တဲ့ကတိစကားဟာကျွန်တော်မျိုးမတာဝန်ဖြစ်တယ်လို့ခံယူခဲ့တာ။ဒီလိုနဲ့ပဲကျွန်တော်မျိုးမဟာအဲ့ဒီရည်ရွယ်ချက်ကြီးကိုပိုက်ပြီးအသက်20ကျော်အရွယ်မှာအင်းဝနဲ့ဟန်သာဝတီကြားနိုင်ငံရေးအရှုပ်ထွေးတွေနဲ့မထင်မှတ်ပဲရောက်သွားခဲ့တယ်။နှစ်ဖက်စစ်ပွဲတဲ့အရေးပါဆုံးလူတွေဟာကျွန်တော်မျိုးမနဲ့ပတ်သက်ခဲ့ကြတယ်။ဒါပေမဲ့အဲ့ဒီနှစ်တွေမှာကျွန်တော်မျိုးမသတိမထားမိတာကကျွန်တော်မျိုးမဟာကျွန်တော်မျိုးမရဲ့မျိုးနွယ်တူပေါ်တူဂီအတိုက်အဝန်းနဲ့လုံးဝနီးပါးအဆက်အသွယ်ပြတ်နေခဲ့တာ။ကျွန်တော်မျိုးမရဲ့ရည်မှန်းချက်တွေအကောင့်ထဲဖော်နိုင်ခြင်းမှာကျွန်တော်မျိုးမရဲ့မျိုးနွယ်စုတွေစီကျမပြန်သွားခဲ့တယ်။သူတို့ကိုတစိမ့်မြေကနေမိခင်မြေကိုပြန်ပို့ပေးတာပေါ့။ကျွန်တော်မျိုးမလုံနိုင်ပြီလို့ပြောတဲ့အချိန်မှာသူတို့ကကျွန်တော်မျိုးမကိုငင်းပယ်ခဲ့ကြတယ်။အင်းတေချာပြန်စဉ်းစားကြည့်တော့လေကျွန်တော်မျိုးမဟာသူတို့အတိုက်ဝန်းတွေကနှစ်ပေါင်းများစွာပျောက်ွယ်သွားခဲ့တဲ့သတိတရားဖြစ်နေခဲ့ပြီလေဒီအချိန်မှပြန်ပေါ်လာတဲ့ကျွန်တော်မျိုးမကိုသူတို့ဘယ်ယုံကြည်ကြတော့မလဲပြီးတော့သူတို့ဟာအင်းဝါနဲ့တသားတည်းဖြစ်နေခဲ့ပြီဒီမြေဟာသူတို့မြေလို့ခံယူလိုက်ကြပြီသူတို့ဟာဗမာတွေဖြစ်သွားကြပြီလူစားကစကားလုံးများကိုနာနာချင်းချင်းပြောပြီးနောက်ရက်တန်သွားသည်ဒီလိုဆိုမမလူစားကြိုးစားခဲ့သမျှအလကားဖြစ်ကုန်တာပေါ့အင်းအဲ့ဒီလိုပဲကျမတို့အင်းဝသားတွေအားလုံးလည်းအဲ့ဒီပေါ်တူဂီတွေလိုတစ်ချိန်မှာဟန်တာဝတီသားတွေဘဝကိုလက်ခံလိုက်ကြရမှာပေါ့လူစားကနန်းသွယ်ဤလက်ဖွားကိုဆုပ်ကန်လိုက်သည်ဝင်းကြီးကနန်းသွယ်တို့ကိစ္စကိုညင်းလိုက်ပြီလားသူကညင်းလည်းမညင်းဘူးထောက်လည်းမထောက်ခံဘူးဆိုတဲ့သဘောပါပဲအသက်ကြီးတော့သွေးကြောင်နေပြီထင်မှဘာတွေပြောနေမှမသိဘူးထားပါသူမပါလဲနန်းသွယ်တို့ဖြစ်အောင်လုပ်မှာပါမင်းသမီးကိုမြင်ရတာလွန်ခဲ့တဲ့နှစ်20ဝန်းကျင်ကကျွန်တော်မျိုးမကိုကျွန်တော်မျိုးမမြင်ရတယ်လို့ခံစားရတယ်။ဒါပေမဲ့ဒီကိစ္စမှာကျွန်တော်မျိုးမအနေနဲ့နှုတ်ဆက်ပေးထားရုံမသိကျင်အောင်ဆောင်ပေးထားရုံကလွဲလို့ဘာမှမကူညီပေးနိုင်တာခွန့်လွတ်ပါမင်းသမီး။ဘာကြောင့်လဲဆိုတော့မကြခင်မှာကျွန်တော်မျိုးမဟာဒီနိုင်ငံရဲ့အရှုပ်ထွေးတွေကနေထွက်ခွာပြီးကျွန်တော်မျိုးမရဲ့ဘိုးဘွားဇာတိမြေမှာကက်သလစ်သီလရှင်အဖြစ်နေဖို့ဆုံးဖြတ်ပေးတာပါ။ဒါပေမဲ့တခုတော့မင်းသမီးကိုတတိပေးပြရစီဒီမြေမှာကျွန်တော်မျိုးမရှိနေသမျှကျွန်တော်မျိုးမအပေါ်သွေးရင်သားရင်လိုအားကိုးတဲ့ဂမုံကိုတော့ကျွန်တော်မျိုးမအတက်နိုင်ဆုံးဆောက်ရှောက်သွားမှာပါဂမုံဆိုတာဟန်တာဝတီဘရင်ဦးအောင်လှရဲ့သမီးငယ်ပေါ့စစ်သူကြီးတလက်ပန်းနဲ့ဖြစ်နေတဲ့တယောက်လားလူစားကခေါင်းငိမ့်ပြလိုက်သည်စိတ်ချပါနန်းသွယ်တို့အရေးအောင်မြင်သွားခဲ့ရင်တော့ဂမုံကိုတော့လက်ဖျားနေတော့မထိပါဘူးမမလူစားကျုပ်ဦးဆောင်တဲ့စစ်နိုင်လဲကျုပ်ပွဲရှုံးလဲကျုပ်ပွဲပဲဘလူးမတာဝန်မခံစေရငတုံဤတန်ချီချင်းများကိုအကျဉ်းတော်ဝန်ထမ်းများကဖြုတ်ပေးနေစဉ်မောင်ရွာကမတ်တက်ရဲပြောလိုက်သည်အခြားတပ်မှုများဖြစ်သောငကောက်နှင့်ငသာတို့မှလည်းအချုပ်မှလွတ်ပြီးဖြစ်သည်ကိုရီဟာသူတို့ကျွမ်းကျင်ရာဖြစ်တဲ့တောင်ကြားလမ်းချင်းထဲမြှောက်ခေါ်ပြီးပျောက်ကြားတိုက်လို့သာအလေးငိုက်ခံရတာပါဒါဟာလည်းတပ်မှုများရဲ့အမှားမဟုတ်ပါတမန်ရိုးကြစစ်ကြည့်ဖြူဟာကိုတုံးမိလို့သာအထိနာခဲ့ရတာပါခမီးတော်ဒီတစ်ခေါက်မှာတားတော်ကိုယ်တိုင်ဗျူဟာချကုတ်ခဲ့ပါမယ်ဦးကြီးတင်တို့ဦးကြီးကောင်းတို့တပ်မှုတစုကိုအရင်လမ်းကြောင်းအတိုင်းအယောင်ပြသွားပါစီသားတော်နဲ့ပေါ်တူဂီတနတ်စုတို့ကကွေမြားပုံးဝေရာတောင်အထက်လမ်းပိုင်းကိုမိုးမိတ်ကြောင်းဖြင့်ကြိုတင်ချီသွားပြီးမှနှစ်ဖက်ညှက်တိုက်ကြပြီးဂုံနဲ့အိမ်ကိုလက်ရဖမ်းပေးပါမယ်ခမီးတော်သားတော်လက်မောင်ရွာဤရှောက်တင်ချက်ကိုအောင်စီရကသဘောတူခဲ့သည်ထို့ကြောင့်
အချင်းချတာခံရသည့်တမူးများကိုလွှတ်ရန်လည်းအမိန်ပေးခဲ့သည်1953နိုဝင်ဘာလ30ရက်တနတ်ဝင်ငကောင်းမုတ်ဆိုးကြုံဘိုးတွန်းပင်လယ်ကာမဏီတို့သည်မြင်းတပ်သား300တနတ်ကိုင်တပ်သား1000ခြေလျင်တပ်သား3000တို့ဖြင့်အုတ်ဖိုတောင်သုံးစင်းသို့ရခိုင်လမ်းအတိုင်းချီတက်ကြသည်ထိုနှစ်မတိုင်မီနှစ်ရက်ကလေးကမောင်ရွာနှင့်အင်အား300မှမုံမိတ်ကျောင်းဖြင့်ဝေးဝိုက်ချီတက်သွားကြပြီဖြစ်သည်တောင်သုံးစင်သွားရလန်းတပီကျောင်းတွင်ပထမအကြိမ်အတိုင်းဂုံနေအိမ်ဤကင်းတက်နှင့်တွေ့ဆုံကတိုက်ပွဲဖြစ်ပွားသည်ထိုတိုက်ပွဲတွင်မူပထမတစ်ကြိမ်အတွေ့အကြုံကိုယူလျက်အခုခံကြသဖြင့်ကွေ့တက်များဆုတ်ခွာသွားကြသည်ဆုတ်ခွာလာသောတက်များကိုမင်းသားမောင်ရွာဤတက်မှလမ်းတွင်ကြားပြတ်တိုက်ခိုက်သည့်အခါဂုံနေအိမ်ဤလက်ယုံဖြစ်သူငကက်ကြဆုံးနေသည်ထိုတရင်ကိုကြားရသည့်နှင့်ဂုံနေအိမ်သည်သူဤတက်များကိုစူးစီးပြီးတောင်သုံးစင်မှတဆင့်ရှမ်းပြည်သို့သွားရာလမ်းတစ်လျှောက်တက်ဖြောင်နေလေမုံဆိုးဘူစစ်ကြောင်းနှစ်ကြောင်းမှတီဘောတွင်ဆုံးကြပြီးနောက်တောင်သုံးစင်ခံတက်ကိုဝင်းရံတိုက်ခိုက်ရန်အတွက်ခိတ္တမြရန်နာကရိတ်ခါလက်နက်ပြင်ဆင်ကြသည်1953ဒီဇင်ဘာလ4ရက်ဆောင်းဥဒုနနက်စောစောမှုအင်းဝမျိုးကြီးတစ်မျိုးလုံးမှမျိုးတို့ဖြင့်မိုင်းဝေတည်နေ၏အညာဆောင်ထူထူကြီးကိုခြုံထားသောငလေးကမြင်းကုန်းဤပေါ်သို့ဝင်းစည်းစလွဲတချို့ကိုတင်နေသည်ခဏကြာတွင်တရှိတချောင်းကိုလွှဲထားသောနားလေးကအိမ်အတွင်းမှထွက်လာ၏မယ်ဖူးကအနောက်မှပါလာသည်အားလုံးအစဉ်သင်းဖြစ်ပြီးငါလေးကမြင်းဆက်ကျိုးကိုနားလဲထန်လို့ပေးလိုက်သည်ခမရတကယ်သွားတော့မလားနားလဲအေးဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့ငါမျိုးနွယ်စုတိုက်ခိုက်ခံနေရတဲ့အချိန်အားနည်းနေတဲ့အချိန်မှာငါသူတို့နဲ့အတူရှိနေပေးရမယ်လို့ငါဆုံးဖြတ်လိုက်ပြီမဲစောလေးနိုးလာရင်သူ့အမေဟာသူ့တာဝန်တွေကိုအဆုံးသတ်ဖို့သူ့ကိုခဏထားခဲ့တာမကြခင်လိုက်လာမယ်လို့ပြောပြပါမယ်ဖူးဟန်တာရီရောက်တဲ့အထိငါသမီးလေးကိုစောင့်ရှောက်ပေးပါပြီးတော့လူကြီးကိုငါမာတာတွေတရားပြောပြပေးပါငါစိတ်ချမယ်နားလဲကမြင်းပေါ်သို့တက်လိုက်သည်ထို့နောက်အိမ်အတွင်းသို့တစ်ချက်ကြည့်လိုက်သည်အညာဆောင်အေးအေးတွင်သမီးငယ်မယ်စောမှကွေးကွေးလေးအိတ်လျက်ခင်တော်မီကမယ်စောဤနဘေးတွင်ထထိုင်လျက်သူတို့ကိုငေးချောင်ကြည့်နေသည်မကြာမီမြင်းကနှင်းနူတဲ့သို့တဖြည်းဖြည်းပြောက်ွယ်သွားတော့၏မြူးထူထူကြားတောင်ကပန်းမှမြင်းသည်ကင်းတော့ဒူလေးသမားကမြားတံကိုထဲ့ကမောင်းတင်ထားလိုက်၏နဘေးတွင်ရှိနေသောကင်းသမားတဦးကအထက်ကင်းစကန်းကြီးစီသို့အချက်ပြရန်ကမ်းပလွေငယ်ကိုမှုတ်လိုက်သည်ထိုအတန်ကြားသည်နှင့်မြင်းကရက်သွား၏မြင်းမမသူကဘူတိကျောက်ကံပလွေတစ်ခုကိုထုတ်ကအတန်ပြူလိုက်သည်ဒူလီသမားကဒူလီကိုချကအလံပြူကိုကန်လျက်အရှိတို့ထွက်လိုက်၏မြင်းသမားကနှင်းမုံမုံကြားမှတဖြည်းဖြည်းနီးကပ်လာသည်တာလာသခင်မပြန်လာပြီတာလာသခင်မပြန်လာပြီကင်းသမားကအံ့ဩဝမ်းသာဖြင့်အော်ဟစ်ကမြင်းစီတို့ပြေးတော်သည်မကြာမီကွေ့တက်သားများအုံလာတော့၏ကွေးတို့ဤနောက်ဆုံးခံတက်ဖြစ်သောတောင်သုံးစင်ခံတက်ကစူးစူးညံ့ညံ့အတံများဖြင့်နိုးထလာတော့သည်ဂုံနေအိမ်ကသူ့ရှိတွင်ရက်နေသောနမဖြစ်သူကိုစူးစူးဆက်ဆက်ကြည့်လိုက်၏နင်းပြန်လာပြီပေါ့ဟုတ်တယ်ကိုငါသတင်းနေကြားကြားချင်းပြန်လာခဲ့တာပဲငါကြားတာတွေအမှန်ပဲလားဟုတ်တယ်ငါကက်ကိုမုတ်ဆိုးဘူကမင်းသားမောင်ရွာဆိုတဲ့လူငယ်ကလှန်နဲ့ထိုးတက်လိုက်တယ်မုတ်ဆိုးဘူကစစ်ကြောင်းနှစ်ကြောင်းကအင်အားလည်းတော်တော်များတယ်လက်နက်တွေလည်းအပြည့်စုံပဲတဲ့ပြီးတော့သူတို့စိတ်ဓာတ်တွေအရန်တက်ကြွနေကြတယ်နင်ပါဆက်လုံးမလဲအကူမကြခင်ဒီခံတက်ကိုသူတို့ရောက်လာတော့မယ်ငါတို့ခံတိုက်ကြရအောင်ပေါ့ငါတို့နိုင်မယ်လို့ထင်လားဂုံနေအိမ်ကနားလဲဤလက်ကိုဆွဲကပခုံးကိုဖက်လိုက်သည်ထို့နောက်သူ့အတွက်ချပေးထားသည့်တလွန်ရှိရာသို့ခေါ်သွား၏ငါမရှိတော့ရင်ဒီနေရာဟာနင့်နေရာပဲနားလဲရှမ်းပြည်မှာငါတို့ကိုယ်လားဟူရရဲ့အနေမျိုးကိုနင်ကိုယ်တိုင်ခေါင်းဆောင်ပြီးထူတော်မှာငါကတော့ဒီကနေအောင်စီရရဲ့တက်ကိုခံတိုက်မယ်နားလဲကတလွန်ပေါ်တွင်မထိုင်မဲထားလိုက်သည်မောဆိုးဘူတက်တွေကအခုဘယ်ရောက်ပြီလဲတီဘောမြူထဲမှာအကူနေဟာကွေ့ရရဲ့ဘရင်မှာဒီနေရာဟာနစ်နေရပါနေဟာခေါင်းဆောင်ကောင်းမှာဒီတော့ဟော်ရီကထောင်ချီတဲ့ကွေ့လူမျိုးမိသားစုတွေအားလုံးကိုနေဦးဆောင်ပြီးရှမ်းပြည်ကိုဒီနေ့ပဲအမြန်ဆုတ်ခွာပါငါနဲ့အတူငါလက်ရွေးစင်လူ30ကသူတို့ကိုတီဘောမှာတွတ်တိုက်ပြီးဆက်မလိုက်လာနိုင်အောင်ထိန်းထားပြီးမယ်နားလေနင်ဘာတွေပြောနေတာလဲငါထူမာလေးရောသူ့ကိုဘဝအစ်စ်တစ်ခုမှငါထားခဲ့ပြီးပြီနေငါလူမျိုးတွေကိုလွတ်အောင်ကစ်တင်ပါကိုကျန်တာငါတာဝန်ထားငါတာဝန်ပြီးတဲ့အခါငါသမီးလေးစီငါပြန်သွားမှာပါတီဘောမှာကမုတ်ဆိုးဘူတက်ကနှစ်တက်လူအင်အားထောင်ချီနေကလူ30တဲ့နဲ့ဘလို့ဖြစ်မှာလဲဒီမဲ့အကိုသူတို့မလာခင်သွားတိုက်လို့ငါတို့တည်ရင်လူ30ပဲတည်မယ်တို့ကွေ့လူမျိုးမိသားစုပေါင်းများစွာလွတ်မြောက်မယ်ဒီလိုမှမဟုတ်ဒီတောင်30ကနေပဲခံတိုက်မယ်ဆိုသူတို့နိုင်သွားတဲ့အခါငါတို့ရဲ့နောက်ထပ်မျိုးဆက်တစ်ခုလုံးအရင်လိုတုံပန်းကြုံဘဝပဲပြန်ရောက်သွားကြမှာနင်းစင်းစားဒါဆိုလဲငါပဲတီဘောတက်ကိုတောင်းဝင်တိုင်မယ်မဟုတ်ဘူးကိုနင်ဟာကွေ့ရရဲ့ဘရင်ကွေ့ရရဲ့ကောင်းဆောင်သူတို့အတွက်နင်းလို့တဲ့အကိုဂုံနေအိမ်ကနဘေးတွင်ရက်နေကြသောကွေ့ဘာသာရေးကောင်းဆောင်တာဘူများကိုတစ်ချက်ကြည့်လိုက်သည်
Tabu miaga nale yi a si zingu la kanja di tabo. Pia payao na mei jibi song pia jam la nale. Nale ga kong kala di. Ngaru ye kanja magu ngaru be a song pia pia magu. Nim pian sin zia chi ra pian sin no. Nale ga jogo ma dago sui to la di. To no, kui lunga da da mia si ruin yela yi. Kui lu muri ye lumia ye etwa. A shima tu ye gong niga a tatu pidwa gejabi. Ngaru ye kanja magu pia payao na mei majibe. Ngaru kurain panti naibo lu dong ze ngalu re. ตีบ่อมิวอยู่บ่มามีดุอย่างตะๆมาล่วยบิปะวินยินดีหมองไม้เลยตะๆมิวผิดติอะตั่วมีอันเนี่ยจ่องมีดุมะกูอะมายีมะท้นดาอายุก้วยอ่องอีดิซ้องนั่นจ่องกินตะตามะมาซ้องอัถัตตะปะกาญีนี่จ่าอียุริยะกินตะบ่มามีดุมะญิ้งตั่วจ่าดิยันดูเฮ้ยันดูกินตะบ่มาตะตาตะอู้มาออหิตะเมมะซ้องไลตูอี้เลมิวตุดูลีมะตะเซ็งกะผ่าวเวนตั่วดิมิวยูนะเป้รื่นตะฉะนี่ตะมอซูโกตะจีนะตะมา Yuri ya toko tamiaja alandaja tala jadi. Memem ya toko jadi luzuja tamia ma yuri ya suzi mia pini i. Mido de tohe, to. Ngadonga mido de kuku kania miyu bama olai di. Kana jimmy mido mia tona jabi tete gwegwe mina yaro i. Kuita tamia ma lana patuin tamia go jupin adi buchi tajabi mimia laiko ni jadi. Tachoga minchi yu mia go winko jadapin mimia ma alandaja bi lago i. မောင်ရွာဒီကုန်းမြင့်ပေါ်ရှိတီဘောစော်ဘွားကြီးဟော်ရွင်အိတ်နေရာမှာအသံများကြောင့်လန်လို့လာသည်မြင်းပေါ်သို့တက်လျက်ပေစရိုတနက်ဖြင့်မျိုးရိုးရှိရာသို့အပြင်းနှင်လာ၏ငါတော်နှင့်ငါကောင်းတို့ကတံများကိုအချိန်မီကိုကဲလိုက်ကြသည်အလစ်ဝင်လာသောကွေမြားမှာအင်အားမမျှသဖြင့်တယောက်ပြီးတယောက်ကြာဆုံးကုန်ကြ၏မျိုးရိုး၏အတွင်းဘက်တနေရာတွင်မူမုတ်ဆိုးဘူတက်သားများပတ်လည်ဝန်းရံနေသည့်ကွေ့စစ်တီတအူးလန်နက်
ေချာစန်းဒွေးတန်ရဲ့ရဲ့သဘင်ဖားလျားနဲ့ကိုယ်စစ်တီကိုငတုံငတေချာကြည့်လိုက်သည်ဟေးတဲ့တက်တီကောင်းနေပါလားမင်းလူတွေအကုန်သိနေပြီအခုအဖမ်းခံငတုံငအော်ပြောနေရမှရက်တန်သွား၏နင်းနင်းနားလဲနားလဲဤကြောကုန်းတွင်လမ်းရှိတဲ့ဇင်းကစိုက်ဝင်နေပြီးဘိုက်မှပြန်ထွက်နေသည်တရီးတရိုင်ဖြင့်နားလဲကလက်ထဲမှဓားကိုဝှေ့ရမ်းနေ၏ငကောင်းကငတုံမေးတွင်လာရက်ပြီးတနတ်အရှိဖြင့်ပြည့်ရန်ပြင်လိုက်သည်ငတုံကငကောင်း၏တနတ်ကိုအသာဆုပ်ကိုင်လိုက်၏သူသေးတော့မှာပါမလိုပါဘူးနားလဲကငတုံကိုဆူဆူရဲရဲကြည့်လိုက်သည်ထို့နောက်ဘိုင်းကနေပြစ်လဲကျသွားတော့၏ငတုံကနားလဲအနားသို့သွားကဒူးထောက်လိုက်သည်နားလဲကဗဇက်ကိုဟားလျက်အသက်ကိုအလူအရက်ရှူရင်းငိမ့်ကျသွားတော့၏မျက်လုံးများကငတုံအားစိုက်ကြည့်လျက်ငတုံကနားလဲ၏မျက်လုံးများကိုပိတ်ပေးလိုက်၏ဒါသူရဲကောင်းမိမတယောက်ရဲ့မြင့်မြတ်တဲ့ကြဆုံးခြင်းပဲသူ့ကိုငါတို့လေးစားကြရမယ်တခြားသူတွေနဲ့မရောပဲကောင်းကောင်းမွန်မွန်မိတူပေးလိုက်ကြငတုံကနားလဲ၏အလောင်းကိုကြောက်ခိုင်းလျက်ဖြင်းချင်းစွာထွက်ခွာသွားသည်ချစ်ညိုဘဲမလဲအင်းဝါမျိုးကိုအုပ်ချုပ်နေရသောတောင်ကူငွေကူမူပညာအရိန်မှာဘွဲ့ခံမောင်ဥ၏အမေကျုံမသိဘူးချစ်မြကပြန်ဖြေသည်အောင်စရာကိုချိန်မုံပေးမယ်ဆိုပြီးဟန်တော်ရီကနေလက်နက်အင်အားလူအင်အားတောင်းတယ်ပြီးတော့အောင်စီရကခင်ဦးကိုလာလဲတက်ရောရှေဆုံးကထွက်ပြေးတယ်အခုသူပမာလဲဆိုတာခမရတကယ်မသိတာလားချင်းမြကျုပ်တကယ်မသိတာပါကျုပ်ကတစ်ချိန်လုံးအင်းဝမြို့မှာပဲရှိနေတာခမရအသိပဲမဟုတ်လားမောင်ဩကစိတ်ပြက်လက်ပြက်ဖြင့်ခေါင်းခါလိုက်သည်ချင်းမြချင်းမြခမရတကယ်မသိတာလားမသိချင်အောင်ဆောင်းနာလာတော့ကျုပ်မသိဘူးဒါပေမဲ့ကျုပ်ပြောပြမယ်ခမရအကူနဲ့ခမရအဖေဟာကိုသိန်းတခင်ရဲ့လူယုံတော်စစ်သူကြီးရာဇာဒီရစ်ရှိခိုးဝင်သွားခဲ့ပြီဟန်တာဝတီကိုတစ္ဆာဖောက်သွားခဲ့ပြီဟင်ခမရကိုဟန်တာဝတီနန်းတော်ကတစ္ဆာပေါက်အဖြစ်သတ်မှတ်ပြီးစစ်ဆေးဖို့အမိန့်ချလိုက်ပြီးချင်းမြမောင်အိုးဤစကားဆုံးသည့်နှင့်လန်ရှိကန်စစ်သည့်နှစ်ဦးကချင်းမြနားသို့တိုးကပ်လာကြသည်နောက်တဦးကချင်းမြ၏လက်နှစ်ဖက်ကိုကြိုးဖြင့်တုံ့နှောင်လိုက်၏ဟန်တာဝတီကနေလွတ်လပ်တဲ့စစ်သူကြီးနှစ်ဦးအင်းဝကိုရောက်တဲ့အခါသူတို့နဲ့တိုင်ပင်ပြီးခမရကိုစစ်ဆေးစီရင်မှာပါအခုတော့ထောင်ထဲမှာခဏနေလိုက်ပါဦးကျုပ်ကတစ္ဆာပေါက်မဟုတ်ဘူးကျုပ်လည်းတစ္ဆာပေါက်မဟုတ်ဘူးမောင်အိုးကမေပြုံးတစ်ချက်ပြုံးပြပြီးအချက်ပြလိုက်သည်စစ်သည်များကချင်းမြကိုဆွဲခေါ်သွားကြတော့၏အေယာဝတီမြင့်အတွင်းတဘာခေါ်ကုန်တင်လေကြီးတစင်ရှေ့ခက်လန်းလန်းရေပြင်တွင်မီးတောက်မီးလျံများမီးခိုးများတလူလူကိုမြင်ရသည်တနတ်တန်စိန်ပြောင်းတံများလည်းစူညံလျက်ရှေ့မှာဘာဖြစ်ကြရလဲကိုကြီးလေးလေဦးတွင်မတ်တက်ရက်နေသောငလေးရှိရာသို့ခင်တော်မီးကရောက်လာပြီးမေးလိုက်သည်ကျုပ်တို့အင်းဝကိုပြန်လှည့်ရမယ်ရှေ့လောင်းသာခံတက်မှာဟန်သာဝတီတက်တွေကိုမောင်စိုးဘူတက်တွေကအသေးမဲတိုက်ခိုက်နေတဲ့အခုပဲဖြတ်သွားတဲ့တံငါလီတွေကပြောသွားတယ်ဒုက္ခပါပဲစိတ်တော့သိမ့်မဘူးပါနဲ့
ตัวเว็บบี้ตัวจีมาเอากูส่งยาละบ่ลลลเจมีดูได้ใส่กูไปเปลี่ยนสันต์ทัฟฟ์ลีดจีก้าส่งเชลับบี้เมื่อวันมีโซลี่อ่ะทุกอามาบ้าเบ้งานมาเลยเอาเส้นนี่รอเอามีเอาเส้นนี่บารีลาจานี่มาสุยาเลยเอว่ามาฮันดาวรีดูส่งเส้นนกงเดลีจีมาเอว่ามีดูได้ใส่กันตัวไปเปลี่ยนเลยอุลเลียร์รอดีเอาเสียอีตาละมังยวนเนี่ยเสดูจีงาดงงาเก้าโนอุจิติเสจังดี กูยังคนนั้นเองขันได้เพียดอ่ะโมไม่ต้องดงเส้นขันได้กูวิ่งยาวเต็มไปไหนก็จะดีดูตอนนี้คนนั้นเองเนี่ยกูเสียดีมีอาชีพจ้าเราไปพันสีท่าดีต้องมีอาเนี่ยมาได้อยู่ไหนดีแล้วนั่นมีอาเจ้าหน้ามีอาด่าเจนยี่ดอยมั่วสูบบุตรมีอาตีบอลเรื่องสักขันชาเซ่น่าเล่นเนี่ยกูต้องเจอรู้กันเลยวิ่งยาวตะเข้มุจ้าเส้นมีอาตะกูเรียกว่าพี่กงด้วยเพื่อตะกูนายแข่งสู้จีเนียจิงอ่ะคนนั้นเองก็ลุ้มยาวเสียเกจิมพี่ดีทุกเช้าเนี่ยมั่วสูบบุ
লংদা খানু তাই সেজাও বামে ওলা মৌসু বৌসি তামিয়া গালে এওয়া আউফাশি লংদা খানজি তিঠা হানাউরি তামিয়াগু তাইখাই আদেন বেসে লংদা দি এওয়াশি হানাউরি দারু ই নৌসৌ খানজি লে ফি ঠাউ খেতো ডিজে মা সেন লাদ নটো নাক উজি সেচাও নচাও মৌসু বৌমা তাদ হে জ মেন জর জাউনু উজি সেচাও নচাও পুবাও লংদা খানু তাইখাই যা এওয়া আদে পাজৌ নে নৌসৌ খানজি ফিদে এডু হানাউরি তামিয়া আবজেন থাজৌ পিয়ানে কুখান যা খান্ডা বালের নামা এ আউরি মি বিয়ে তাই বই পিয়ন থানি মি ইমিয়া মা হে জগ চম্ফ চিদিন চাসো নে গাও ইমিয়া তৈয় জো জা তাইখাই বিরুয়ে লংদা খান্ড যা হানাউরি তামিয়ামা এওয়াদু আদে দাম পিয়ানে সৌখা বিরো ই এওয়া মি দুই রায় সৈগা ইউ ইউ দে ফিনে যে আলে বিউ ফি হে যাও নাইন সৌখা লা যাদ হানাউরি লিমিয়া তাই বই জাম জানলে লা যাদ কৌনুয়ালি মিয়া ফি সৌসা খানি রো ই মৌসু বৌ মা তনা ও মৌসু জৌ ভোটো ইমিয়ামা এওয়া আঠি তালানি বি সুদি তরে গালে পেহনানি বি ফিদি হানাউরি মা লাইদি সে দুজি মিয়া ফেদ লাইয়াবো নে ভাইয়া জেনো মালে পিমা দে চি যাও আদায় এওয়াদি লা বি ফিদি মুই গৌ ভাইয়া অরে মা মা ও নে খে উজা ছেঞরুগু উবে আজা আমা এওয়াগু থেন থাকে দলে ছেঞমা খে উ তাইবো আবি এওয়া সে দুজি হাউ থানু খোলং দোগে বি ফিদি মুই গৌ মা এওয়া পাবো ইন তাইবো মিয়াগু মাইন রে নাইমে এওয়া মা লোয়বি চানি নেমি মিয়ামা মৌসু বু লু চা ইউ খেয়া দি থ নে কামো লা বি ফিদি হানাউরি পঞ্জাদা উ আউ লা গোড়ায় এওয়া আইগু কাইন রেয়ান ফেলা রই কোদিন দেখে লোমিয়ামু যা আয়ামা ছাড়া কয়াদ ওয়াইন সে বোঝ লাইয়াবু ইারু পিয়ানবি গা এওয়াদু চিটে সে দাম বুফেদ বোঝ বঞ্জা জিনিলে এওয়াগু পথমা আজিং তাইখাই তৈ বাইয়ারে তালাবানে আদু পাওয়েন গে দু ফেদ ফে বঞ্জা চিনগু বা এওয়াদু ঠেলাই লাইয়াবু নে বঞ্জা জিনো তামিয়া এওয়া মিউরু ইয়াউছি দি নে মাবে লাউন্দা খান্ডা মা চাসং দ্বারো দি গালে মেফু খেন্টো মি নে মেসরো দি আঠৌ গুজি ফে মি দুই রাই সেই বোধু তালা যা ই আয়াদারে আগোল এওয়া মিউরে টাওয়েমে মিউরগাগো মজা গেম পেই বারোমে সৈগা মা চঙ্গের লুড়ি গো টাওয়েমে ইউ ইয়ানু মালো আগোল গো সেলো আমি নবারে ভৌজ বঞ্জা আমি সিদি দুগা বমা বাদা মোম বাদা ফে আমি যাগো আদান জে জে অফান ই খেঠমি গা মেফু ই লগু সখনে সৈলা ই পালে নিমা মিউরে মিমিয়া উই যাজুলি নিমা আফা এওয়া মা তুই নিবি খানা খেন্দমি গা মেফু ই লগু লুবি আমি যা অফানে দো সিদি থানো বিদি বৌমে ভোজ বঞ্জা চেন বমালে বমা বালে সিদি গা থাইয় বেবুগু কায়নহায়ামা মাং চৌলা দি আনিমা সিদি উগা লাইনশে ফে খেন্দমি ই লেমিউগু থাকলা ই হে লামা নাও সানে আগু থা গাঠো দালাই খেন্দমি ই লগু নামা সাকনে সংসয় খানা দি হোমা মিউর গা পেডোমে নে আফাগু মিউরেমা সালু ফুরু ইবারে মেফু মেফু বেরুয়ে গালে গা মেসলেগু চপু থা দি মেফু সৈখয়াদু খেন্দমি পাদারো দি এওয়া মিউরুশি লুইজা ই এংদো তুরু পিয়ানি লাজা দি ঝা গা মামবি আপিমাদু মিরৌ টলুলু ফে আন্দাউরি সদাম্যা সৌসা খানে যা ই আমিও লেমিয়াগো টোনা দি তুই জুই আদামিয়ালে ইয়ানহে পাইসারে মেসলে ই আদান গালে নে মেফুরু দেওয়া দিয়াও চি লাই যা ই রেখা মিয়াগা ওয়ং দৌা আছে মিয়া যাও লি বরুণ চাই বি ফিদি এই মা ভাষা যা সিউমলে মেফু সাজি বাও মসি রাউলি হানাউরি গো আবি পিয়ানা মেসুলু বামা মাথা গেউ দাসু গাও ইউনি নেবি আবি মা সাজে থা লাগমে
Mepuga, yawning with a togo, a later and can be like. Galega, yawning with an ego, kabonza de teladi. Tona, kamago, sound like be, wayendo de sango ganga, a pindo, toyan, pianai. Neo, jamale lime. Kentomi, taladi. Palailu malanganama. Amabe is in negeba, Josazia yaw, shall I give a me. Jama apa, inwago yawning at the jarre. Tu, jama di machine now, a tibiame. Taja, tu pa machine le, jama a bien trust on lenjene. ตุ๊เนจม่าตุ่ยได้คาชินโนอาล้อมมาลุ่นอยู่ในมาเรงาเลกะเมผู้กูจิละดิเมผู้กะก้าวญิ่งเปียละอิเกดาซูเลไลเคคณะลิคินโนมิเมผู้กะถะละดิโทน่อตะเหมียงลิตะละกูคินโนมิละต้วนตุ่เทไปละอิอะเปียนมากะอฉีนีบะลูมะซูผิดละไหนเนตะคุกุซูกุกุกูกากวยผู้จีซูติมาเนมัมมะผู้เมซ้อลิยิมัมมะรุต้าวเมนอ အင်းဝမ်မြုံမြန်နာလေးသားတကားစီမှအမြောက်ပြစ်တန်ကြီးမိဟီးသွားသည်ဟန်သာဝရီစစ်သည်များကလေးသားတကားစီတို့အပြေးပြေးလွှာလွှာသွားနေကြ၏စစ်သည်တို့ချို့ကလမ်းမော်တွင်တွေ့သည့်အရက်သားများကိုဓာတ်နှင့်ရွယ်ကကြောက်ခဲတို့များအမြောက်ဆန်များကိုတည်ခိုင်းနေကြ၏ငါပြည်တန်းတွင်မှရှာရှာပပရလာသည့်ခဲလန်ကြောင်းခေါ်ကောင်းချင်းကြီးတော်နှချောင်းကိုဂင်လာသည့်ငလေးကအခြေအနေကိုအကဲခတ်ကချမ်းစည်းဟုတိုင်ွယ်တစ်ခုတွင်ထိ
ဟာဟိုမှာအဲ့ဒါကျမအဖေပဲခင်တော်မီကမတ်တက်ထားရလာသည်အဖအဖခင်တော်မီကလမ်းပေါ်တွင်ထွက်ခါပြေးလိုက်၏ထိုအချိန်တွင်အနောက်မှပါလာသောမြင်းတက်ဘိုးတို့ဦး၏မြင်းကခင်တော်မီကိုတိုက်ချလိုက်သည်ကောင်မသေးချင်းနေလားစစ်ဖြစ်နေတာငါတို့ကိုနင့်လင်ထင်းနေလားမြင်းတက်ဘိုးကဓာဖြင့်ညွှဲလိုက်သည်ငလေးကခဲလံကြောင်ကိုပစ်ချပြီးခင်တော်မီကိုပြေးထူလိုက်၏ဟေးဒီကောင်တန်တမာမာကြီးပဲမြို့ရိုးပေါ်မှာလူတွေလူတွေခေါ်ခဲ့ကွာခေါ်ခဲ့မြင်းတက်ဘိုးကအမိန်ပေးလိုက်သည်အနောက်တွင်ပါလာသောခြေလျင်စစ်သည်များကငလေးကိုလှန်ဖြင့်ထောက်လိုက်၏ထို့နောက်လေပင်တွင်ကျိုးကွင်းတက်ကစစ်ပွဲတွင်ခိုင်းစီရန်ဖမ်းဆီးလာသည့်အရဲသားများတဲ့သို့ထည့်လိုက်တော်သည်နေအောင်ကျမလင်းလိုက်မယ်ခံတက်ပေါ်ကျမလင်းလိုက်မယ်ဟာဒီကောင်မဘာဖြစ်နေတာလဲမြင်းတက်ဘိုးကခင်တော်မီ၏ရင်ဘတ်ကိုစောင့်ကန်လိုက်၏ခင်တော်မီမှာမြေပြင်ပေါ်သို့လဲကျသွားသည်ဟဲ့ငါကတမူးပညာကျင်ရဲ့တမီးနော်ခင်တော်မီဆိုတော့ငါပဲကျွန်တပေါက်ကောင်ရဲ့ခင်တော်မီကမွန်ပါတာဖြင့်ပြောလိုက်သည်အမေကောင်မကမွန်လိုပါတက်တာဟာဒီလောက်ဖြစ်တဲ့ဟာမလေပင်ကိုကြိုးတက်ပြီးသူ့ကိုပါခေါ်ခဲ့ကြီးကွာအပေါ်မှာပွဲလျက်ရည်ဘူးကြိုခိုင်းရမယ်ခင်တော်မီလေပင်ကိုပါကြိုးတက်ခါဆွဲခေါ်သွားကြတော့ဤဇပင်အရှိကြီးဖားရချပခုံးတွင်အနက်ရောင်ပါလေကွေးကိုဆွတ်လျက်ကရောင်းမြောင်အပေါ်ပိုင်းအဝတ်ပလာခန္ဓာကိုယ်အနှက်ကြွက်သားများပေါ်မှဆေးနီများကကြွက်ကြွရွရငတုံကမြင်းဆက်ကျူးကိုဆောင်ဆွဲကလှန့်ရှည်ကိုဝင်းလိုက်သည်အော်တမင်းမဆုံးလိုက်အနောက်မှစိတ်တက်တက်ကြွလျက်ရှိသောတက်သားများကဒါပစိန်များတစ်လုံးကြီးများကိုမချီကလေးသားတကားစီတို့ပြည့်တက်သွားကြတော့ဤငကောင်းဤတနတ်တများကကက်လျက်ဖြစ်သောမန်အောင်တကားပေါ်သို့ပြစ်ခတ်နေကြသည်တချို့ကလည်းလှေကားများကိုထောင်ကအုံမြူရိုးစီပြေးသွားကြ၏အင်းဝမျိုးတကားပေါ်တွင်လက်ရဘူးဗညာကျင်နှင့်မောင်အုတ်တို့ကအခြေအနေကိုအကဲခတ်နေကြသည်မောင်အုတ်မင်းမန်အောင်တကားဘက်ကိုသွားလှေကားတွေအကုန်ထောင်ပြီးတဲ့အထိစောင့်ကြပါစေလို့ငါအချက်ပြတာနဲ့ပွဲလျက်ရည်သမားတွေအသိမြင်ထားမောင်အုတ်ကကောင်းကျင်လျက်မအောင်စကားစီတို့ပြေးသွားတော့သည်ဗညာကျင်ခမည်းအောက်ကိုဆင်းမြင်းတက်ကိုအသိပြင်ထားကြည့်ကျုပ်အမိန်ကိုဆောင်ဗညာကျင်ကသူ၏လက်ထောက်တမူးနှစ်ဦးနှင့်အတူမျိုးရိုးအောက်သို့ဆင်းလာသည်မျိုးရိုးအောက်တွင်ဟန်တော်ရီတများဖမ်းခေါ်လာခဲ့သည့်အင်းဝမျိုးရိုးမှသူများမှပွဲလျက်ရေအိုးပူကြီးများကိုကြိုပေးနေရသည်မြင်းမြန်လောက်ကြဟာနေတယ်မကြိုက်ဘူးခန္ဓာကိုယ်တုတ်တုတ်ခိုင်ခိုင်ဖြင့်စစ်သားတို့ကပွဲလျက်ရေအိုးငယ်များကိုလက်ဆင့်ကမ်းတင်နေသည့်အရသားများ၏ကြောကုန်းကိုဓားပြားဖြင့်တပြန်းပြန်းရိုက်လိုက်သည်ဟဲ့ကောင်မနင်းလဲပေကက်ကက်စစ်သားကခင်တော်မီဤတင်မကိုဓားပြားဖြင့်ထက်ရိုက်လိုက်သည်အင်းဟာအာပူတယ်ခင်တော်မီကလက်ထဲတွင်ကင်ထားသောအိုးထဲမှပွဲလျက်ရေများဖြင့်စစ်သားဤရင်ဘတ်ကိုပတ်လိုက်သည်စစ်သားမှာမြေပြင်တွင်လူးလိမ့်နေ၏အနည်းရှိတပ်သားများကခင်တော်မီကိုလှမ်းများဖြင့်ထိုးရန်ပြင်ကြသည်ဟေးရက်ရက်ဘာဖြစ်နေကြတာလဲဘိုးချုပ်လာနေတယ်လမ်းရှင်းကြခင်တော်မီကမြေပြင်ပေါ်တွင်လဲကျနေသည်အပူလောင်နေသောစစ်သားနှစ်ပေတွင်အခြားဟန်သာဝတီစစ်သားများကဒေါသများဖြင့်သူ့ကိုလှမ်းကြည့်နေကြ၏အပေါ်မှာတိုက်တဲ့လူကတိုက်နေကြတယ်မောင်မင်းတို့ကဘာဖြစ်နေကြဟင်ဗညာကျင်၏လက်ထောက်တမူဗညာတန်တော်မှာခင်တော်မိကိုမြင်လိုက်ရသဖြင့်ကြောက်အန်းအန်းဖြစ်သွားသည်မြင်းပေါ်မှချက်ချင်းဆင်းလိုက်၏တမူဒီမှာခင်တော်မိကိုတွေ့ပြီဒီမှာဗညာကျင်ကမြင်းပေါ်မှအပြေးလွှားဆင်းကလူအုပ်စီတို့ရောက်လာသည်တမီတမီမ
Maybe modern Lenny dog can't have me go chongji in a e. Hey, go logo piano jarro. Tata move a yachin at the mebe, the jin suri, shimaji, namaji, tamu the migo, di chon sude, beg on tecola, di buabi, a gong gong piabime. Tamuta no e, jane one the yaw, a sobanga, can't have me go yamuya, lonely jarro, city mama, a liu liu piago nya e. To chainwe, kanda out when she do, shibu tamyaga, legamia tonga, talani jabi pity. Puelia! Layaboga, a main be lady. New York, then sounding Jadumiaga, Puelia ye umiago, behind you, launch a lido e. Shakene at the Miane do, she would at Damiama, Abu Long Danya, Pujago Yai. Puelia de Beja, he, Amia. Along Sebuesido, Ayung Danya Dajadi. Banyajinga, Kendomi, Lamango Swega, New York Downshi, Nagon Nabedo, Kodai. Tamili, ye, Gangalu, Ganganja Lunu, quay. Tochenu, Tamu Dano Yaladi. Tamu. Boyo Layaboga, a yibo cobabi, a good chajin like about it. Dano, men do go nano repo baby, long yon yon shiresi, ake, masi chame. A pa! Canave to me. A pay the missi yon, pianageme. Nano rego, tune laido. Banyajinga, new yubasido, a piloa tocadadi. Ke, doyazu kenomi. Cananeo, jamane do jamao, kunigere ludiale, holuri pandadire. Erari nama piova, taibuega, bujanabi, nanozi jo yabu bibame. Mahobu, Jamatu go shajin did it. Ah, dihamalis, Ramiada. Ludraji, Banyada Noga, can't hold me, Icago, let the papi and Dimpaka, Malabi, Mimo do, Junjin, what the lady. Can't hold me, my yagan pin, Mimo, Badoro e. She would damyaga, Liga town damyadi a car, da, Basin yapin, Muyuda Gamiago, Chupian ija e. Layaboga, do bedo yalado, Banyajing, or the chachi lady. Twilla, throw my shidimia, Lu e ago net, did the gana bago, Tony Jarabe. Okay, Bumi. Banyaje, Kamyane, Mienta, and Angayaga, New Ashimina, the Gagani Twa, being Yopago, Quipa Lagget, Kamyaru, a din sounding. Diboma, the Nat do yet a tonga, Ingle, the Nagani, same Yoni, and Subjetane, Kamya Daga, Digani, go knock up Windashi, Hobila. Okay, Bumi. Banyaje, Sinwadi. Nay, Banu, and Taiwa Chiniga, Pianle Dorodi. New Yodaga Wago, the Meta Nijado, Shibu Daduma. Ashi de gama toladi, ninda jigo, the rimo mumi laja. Dache nenui, myoyo miabo mat, dana damamia, same yomia, dancy, bikadine, and now padrin yonido, banyajin e, minda miaga, when yaw toko jarodi. Sinna pan yadi a chain idrin, she would dada liama, kana jimmin jasong doro e. Nadoning a gano e damiago suziga, miso yashiado, a bin so jayadi. Sini lado, lidia joni, dana natangyogo, hanauri damiaga, dancy la jaro e. Layabodi, Ewa, oh, you eat the echo about the hood in time here. A long gong, ya, bianjelia, she do, set the lingo, mamma, don't age in it.